အဲ့ဆိုတော့တွေ့ရတဲ့အတိုင်းပဲကျွန်တော်ရဲ့ဖုန်းမှာ Wi-Fi disconnect ဖြစ်သွားတာကိုတွေ့ရပါလိမ့်မယ်ကျွန်တော်တို့ Wi-Fi ကိုတုံးဖို့အတွက်နည်းသုံးနည်းရှိပါတယ်ပထမဆုံးတစ်နည်းကတော့ကျွန်တော်တို့ password နဲ့ login ဝင်ပြီးတော့သုံးမယ်နောက်ဒုတိယတစ်နည်းကတော့ scan ဖတ်ပြီးတော့သုံးမယ်တတိယတစ်နည်းကတော့ Wi-Fi ကို hack ပြီးတော့ခိုးသုံးကြမယ်ပေါ့ဗျာဒီနေ့ကတော့ Facebook က group တွေမှာ user တွေခဏအမေးကြတဲ့ Wi-Fi QR scan ပိတ်တဲ့နည်းလေးကိုကျွန်တော်ပြောပြချင်ပါတယ်တကယ်တမ်းတော့ QR scan ဖတ်တာကိုပိတ်ဖို့ကလွယ်တော့မလွယ်ဘူးဗျQR scan ဖတ်ပြီးတော့ချိတ်လို့မရအောင်တော့အနောက်ထပ်ငွေကြေးကုန်ကျစရာမလိုဘဲနဲ့လုပ်လို့ရပါတယ်ကျွန်တော်ဒီနေ့ကတော့အဲ့အကြောင်းလေးကိုပြောပြချင်ပါတယ်ဒီနေ့ဗီဒီယိုမှာတော့ကျွန်တော်ကမြန်မာပြည်က ISP တော်တော်များများမှာသုံးကြတဲ့ဒီ Huawei router လေးကိုအသုံးပြုပြီးတော့ပြောပြပေးသွားမှာဖြစ်ပါတယ်ပထမဆုံးအနေနဲ့ကျွန်တော်တို့ router ထဲကို login ဝင်ဖို့လိုပါတယ်ကွန်ပျူတာကနေလုပ်မယ်ဆိုရင်တော့ router ရဲ့ IP address ကိုသိဖို့လိုပါတယ် router ရဲ့ IP address ကိုသိဖို့အတွက်ကွန်ပျူတာကနေဆိုရင်ကျွန်တော်တို့ဒီဘက်အောက်တောင်နာကိုနှိပ်ပြီးတော့ CMD လို့ရိုက်လိုက်ပါပြီးတော့ဒီ command prompt ဆိုတဲ့ဟာလေးကိုဖွင့်လိုက်ပါ command prompt ထဲမှာကျွန်တော်တို့ IP config ဆိုပြီးတော့ရိုက်လိုက်ပါဒီမှာတကယ်လို့မိတ်ဆွေတို့က wireless နဲ့ Wi-Fi နဲ့သုံးနေရဆိုလို့ရှိရင်ဒီ wireless LAN adapter က Wi-Fi ဆိုတဲ့နေရာကဒီ default gateway ဆိုတဲ့ဟာလေးကိုမှတ်ထားပေးပါဒီဟာကမိတ်ဆွေတို့ရဲ့ router IP address ဖြစ်ပါတယ်တကယ်လို့မိတ်ဆွေတို့က Ethernet LAN ကြိုးနဲ့သုံးနေတယ်ဆိုလို့ရှိရင်တော့ဒီ Ethernet LAN adapter ဆိုတဲ့နေရာလေးကိုကြည့်ပေးပါ default gateway ဆိုတဲ့နေရာကမိတ်ဆွေတို့ရဲ့ router IP address ဖြစ်ပါတယ်iPhone မှာဆိုလို့ရှိရင်တော့မိတ်ဆွေတို့ဖုန်းရဲ့ setting ထဲကိုဝင်လိုက်ပါအဲ့ဒီထဲကနေပြီးတော့မှသစင် Wi-Fi ဆိုတဲ့နေရာကိုနှိပ်လိုက်ပါပြီးရင်တော့ဒီကိုချိတ်ထားတဲ့ Wi-Fi ရဲ့ဘေးက i ဆိုတဲ့နေရာလေးကိုနှိပ်လိုက်ပါနောက်ပြီးရင်ကျွန်တော်တို့အောက်နေနဲ့ဆွဲချလိုက်လို့ရှိရင်ဒီမှာ router ဆိုတဲ့ဟာလေးရှိရပါတော့အဲ့ဒီက 192.168.100.1 ဆိုတဲ့ဟာကမိတ်ဆွေတို့ Wi-Fi router ရဲ့ IP address ဖြစ်ပါတယ်Android ဖုန်းကနေဆိုရင်တော့ Play Store ကနေပြီးတော့ Ping to Network Utility ဆိုတဲ့ဟာကိုသုံးပြီးတော့ကြည့်လို့ရပါတယ်Play Store ကနေလည်း download လုပ်လို့ရတယ်လို့ကျွန်တော် video description မှာရှိတဲ့ link ကနေလည်း download ပြုလုပ်နိုင်ပါတယ်ပြီးတော့ရင်တော့ install လုပ်ပြီးတော့ဖွင့်လိုက်ပါအလဲက router ပုံနဲ့ 192.168.100.1 ဆိုတဲ့ဟာကမိတ်ဆွေတို့ Wi-Fi router ရဲ့ IP address ဖြစ်ပါတယ်ကျွန်တော်တို့ Wi-Fi router ရဲ့ IP address ကိုရပြီဆိုလို့ရှိရင်တော့ login ဝင်ဖို့အတွက် username နဲ့ password လိုပါတယ် username နဲ့ password ကမိတ်ဆွေတို့ Wi-Fi router site ရဲ့အောက်မှာတွေ့နိုင်ပါတယ်ကျွန်တော်ကတော့ဒီရဲ့ default username နဲ့ password ကိုသုံးပြီးတော့ပဲ sign in ဝင်လိုက်ပါမယ် browser ကိုဖွင့်ပြီးတာနဲ့ကျွန်တော်တို့ဒီ search bar ဆိုတဲ့နေရာမှာ 192.168.100.11 ကိုရိုက်ထည့်ပြီးတော့မှ enter ခောက်လိုက်ပါဒီ account ဆိုတဲ့နေရာမှာကျွန်တော်တို့ခုနက username နဲ့ password ကိုအသုံးပြုပြီးတော့ login ဝင်ရမှာဖြစ်ပါတယ် login ဝင်ပြီးသွားပြီဆိုရင်တော့ security ဆိုတဲ့နေရာက WLAN MAC filter configuration ဆိုတဲ့နေရာကိုနှိပ်လိုက်ပါကျွန်တော်တို့ဒီ WLAN MAC filter configuration ဆိုတဲ့နေရာမှာလာပိတ်ရမှာဖြစ်ပါတယ် filter mode ဆိုတဲ့နေရာမှာကျွန်တော်တို့ whitelist နဲ့ blacklist နဲ့ဆိုပြီးတော့မှနှစ်မျိုးရှိပါတယ် whitelist ဆိုတာကတော့ကိုသုံးစေချင်တဲ့ device ကလွယ်ပြီးတော့မှဒီ list ထဲမှာမပါတဲ့ device တွေအားလုံးကိုကျွန်တော်တို့သုံးလို့မရအောင်ပိတ်ထားမယ်လို့ပြောချင်တာဖြစ်ပါတယ် blacklist ဆိုတာကတော့ဒီရဲ့ list ထဲမှာပါတဲ့ device တွေကလွယ်ပြီးတော့မှမပါတဲ့ device တွေအားလုံးကသုံးလို့ရမှာဖြစ်ပါတယ်ဥပမာအနေနဲ့မိတ်ဆွေတို့ကဖုန်းသုံးလုံးပဲသုံးမယ်ဆိုလို့ရှိရင်တော့ကျွန်တော်ကတော့ whitelist ကိုထားပြီးတော့သုံးဖို့အကြံပေးချင်ပါတယ်တကယ်လို့အဲ့လိုမှမဟုတ်ဘူးမိတ်ဆွေတို့က device တွေလည်းအများကြီးသုံးမယ်ဧည့်သည်တွေလာလို့ရှိရင်လည်းပေးသုံးမယ်ဆိုလို့ရှိရင်တော့မသုံးစေချင်တဲ့ device ကိုပဲကျွန်တော်တို့ဒီမှာ blacklist ထားပြီးတော့မှသုံးဖို့အကြံပေးချင်ပါတယ်တကယ်လို့မိတ်ဆွေတို့က whitelist ကိုသုံးမယ်ဆိုလို့ရှိရင်တော့ filter mode ဆိုတဲ့နေရာမှာ whitelist ကိုထားပြီးတော့မှ new ဆိုတာလေးကိုနှိပ်လိုက်ပါဒီမှာအရေးကြီးတာတစ်ခုကတော့ကျွန်တော်တို့လက်ရှိ router ထဲကို login ဝင်ထားတဲ့ computer ရဲ့ MAC address ကိုမဖြစ်မနေအရင်ဆုံးထဲကိုအရေးကြီးပါတယ်ပြီးတော့မှကိုသုံးစေချင်တဲ့ device ရဲ့ MAC address တွေကိုထည့်ပါ MAC address ထည့်ဖို့အတွက်ကျွန်တော်တို့ OK ကိုနှိပ်လိုက်ပါကိုသုံးနေတဲ့ site ရဲ့ MAC address ကိုသိဖို့အတွက်ကကွန်ပျူတာမှာဆိုလို့ရှိရင်ဘယ်ဘက်အောက်တောင်က window icon ကိုနှိပ်လိုက်ပါအဲ့ဒီထဲမှာ CMD လို့ရိုက်ပြီးတော့မှ command prompt ဆိုတဲ့ဟာကိုဖွင့်လိုက်ပါအဲ့ဒီ command prompt ထဲမှာ IP config config spacebar /all လို့ရိုက်ပြီးတော့မှ enter ကိုခောက်လိုက်ပါကျွန်တော်တို့က WLAN ရဲ့ configuration ကိုပြင်နေတာဖြစ်တဲ့အတွက် wireless LAN adapter Wi-Fi ဆိုတဲ့အောက်က physical address ဆိုတဲ့ဟာလေးကို copy ကူးယူလိုက်ပါပြီးရင်တော့ကျွန်တော်တို့ဒီ source MAC address ဆိုတဲ့နေရာမှာလာထည့်ပေးရမှာဖြစ်ပါတယ်ဒီနေရာမှာကျွန်တော်တို့ကဒီရဲ့ format အတိုင်းစင်တူဖြစ်နေအောင်လို့ထည့်ပေးရမှာဖြစ်ပါတယ်
ပြီးရင်တော့ SSID ဆိုတဲ့နေရာမှာကျွန်တော်က SSID တစ်ခုပဲရှိတဲ့အတွက်ဒီမှာက SSID 1လို့ပဲပေါ်နေတာဖြစ်ပါတယ်တကယ်လို့မိတ်ဆွေတို့မှာ SSID နှစ်ခုသုံးခုတွေတုံးထားတယ်ဆိုလို့ရှိရင်တော့ကိုပိတ်ချင်တဲ့ SSID ကိုရွေးပြီးတော့ဒီရဲ့ MAC address ကိုထည့်ပေးပါ MAC address ကိုကျွန်တော်တို့ဒီ sample မှာပြထားတဲ့အတိုင်းတပုံစံနဲ့ဖြစ်အောင်ချိန်မရပါမယ်โอเคချိန်ပြီးသွားပြီဆိုလို့ရှိရင် apply ကိုနှိပ်လိုက်ပါ iPhone မှာဆိုလို့ရှိရင်တော့ setting ထဲက general အောက်က about ဆိုတဲ့နေရာကိုနှိပ်လိုက်ပါ app နည်းနည်းဆွဲချလိုက်ရင် Wi-Fi address ဆိုတဲ့ဟာလေးဖြစ်ပါတယ်တခုတတိထားရမှာက iPhone မှာ Wi-Fi ချိတ်ဖို့အတွက် virtual MAC address ကိုတုံးထားရဆိုလို့ရှိရင် virtual MAC address ကိုလည်းထည့်ပေးဖို့လိုပါတယ် virtual MAC address ကိုကြည့်ဖို့အတွက် Wi-Fi ပေးက i ဆိုတဲ့နေရာလေးကိုနှိပ်ပြီးတော့အောက်နည်းနည်းဆွဲချလိုက်ရင်တွေ့ရမယ် private Wi-Fi address ဆိုတဲ့ဟာလေးဖြစ်ပါတယ်Android ဖုန်းမှာဆိုလို့ရှိရင်တော့ဖုန်းထဲက setting အောက်က about device ဆိုတဲ့နေရာမှာ status ဆိုတဲ့နေရာလေးရှိပါတယ်အဲ့ဒီနေရာကိုနှိပ်ပြီးတော့မှ Wi-Fi MAC address ဆိုတဲ့ဟာလေးဖြစ်ပါတယ်အရေးကြီးလို့ကျွန်တော်နောက်ထပ်တစ်ခါထပ်ပြောပါမယ်မပြောင်းခင်မှာလက်ရှိကိုသုံးနေတဲ့ device ရဲ့ MAC address ကိုအရင်ဆုံးထည့်ပြီးတော့မှကျန်တဲ့ဟာကိုထည့်ပါထည့်တဲ့အချိန်မှာ format တူအောင်စလုံးပေါင်းမှန်အောင် queue site ပါတခုမှားသွားလို့ရှိရင်ကျွန်တော်တို့ line သုံးလို့မရပဲဖြစ်သွားနိုင်ပါတယ်ကျိုးနဲ့သုံးတဲ့ PC တွေဆိုလို့ရှိရင်တော့အပေါ်က Mac filter configuration ဆိုတဲ့နေရာမှာ Ethernet adapter ရဲ့ physical address ကို source MAC address ဆိုတဲ့နေရာမှာပြထားတဲ့ format အတိုင်းကိုအတိအကျထည့်ပြီးတော့မှ apply ကိုနှိပ်ပါတခုမှားသွားပြီးတော့ Wi-Fi ချိန်မရရင်တော့ ISP ကိုဖုန်းဆက်ခေါ်ပြီးတော့မှပဲ reset လုပ်ခိုင်းမှရပါလိမ့်မယ်ကိုသုံးစေချင်တဲ့ MAC address တွေအကုန်လုံးထည့်ပြီးသွားပြီဆိုလို့ရှိရင်တော့ enable MAC filter ဆိုတဲ့ဟာကိုအမှန်ချက်ပေးလိုက်ပြီးရင်တော့ရပါပြီကိုသုံးစေချင်တဲ့ device ကလွဲပြီးတော့ကျန်တဲ့ device တွေက Wi-Fi ချိတ်လို့တော့ရတော့မှာမဟုတ်ပါဘူးတကယ်လို့သူတို့က password တည်နေခဲ့တယ်ဆိုရင်တော့ချိတ်လို့ရတော့မှာမဟုတ်ပါဘူး blacklist ဆိုတဲ့ဟာကတော့ whitelist ရဲ့ပြောင်းပြန်ဖြစ်ပါတယ်တခုရှိတာကတော့ကိုမသုံးစေချင်တဲ့သူရဲ့ MAC address ကိုဘယ်လိုကြည့်ရမလဲဆိုတော့ဒီညာဘက်အပေါ်က status ဆိုတဲ့နေရာကိုနှိပ်ပါပြီးရင်တော့ user device information ဆိုတဲ့နေရာမှာကြည့်လို့ရပါတယ်ပြီးရင်တော့ကျွန်တော်တို့ whitelist မှာ MAC address တွေထည့်ခဲ့တဲ့အတိုင်းပဲကိုမသုံးစေချင်တဲ့ MAC address ကို blacklist ထည့်ပြီးတော့ enable MAC filter ဆိုတဲ့ဟာကိုအမှန်ချစ်ပေးလိုက်ပါတကယ်လို့ကိုယ့်အိမ်မှာက device တွေအများကြီးသုံးမယ်ဆိုရင်တော့ device တစ်ခုချင်းစီရဲ့ MAC address ကိုလိုက်ထည့်ဖို့ထက် hacker ရဲ့ device ကိုပဲ blacklist ထားလိုက်တာကပိုပြီးတော့အဆင်ပြေပါတယ်။ whitelist ထားတာကတော့ပိုကောင်းပါတယ်။ဘာဖြစ်လို့လဲဆိုတော့ password hack ခံရတယ်ဆိုရင်တော့မှချိန်ပြီးတော့သုံးလို့ရတော့မှာမဟုတ်ပါဘူး။ blacklist ထားခဲ့တယ်ဆိုလို့ရှိရင်တော့ MAC address ကိုပြောင်းပြီးတော့မှဆက်သုံးလို့ရနေအောင်မှာဖြစ်ပါတယ်။ Okay အဲ့ဒါဆိုရင်ကျွန်တော်တို့လက်တွေ့စမ်းသပ်ကြည့်လိုက်ကြရအောင်အခုလောလောဆယ်မှာ WLAN MAC filter configuration ရဲ့ source MAC address ဆိုတဲ့နေရာမှာကျွန်တော် laptop ရဲ့ MAC address တစ်ခုပဲရှိပါတယ်အဲ့ဒါကိုကျွန်တော် whitelist အနေနဲ့ထားပါတယ် Okay အဲ့ဒါဆိုရင်မိတ်ဆွေတို့မြင်တဲ့အတိုင်းပဲကျွန်တော်ရဲ့ဖုန်းမှာလည်း Wi-Fi ချိန်နေတာကိုတွေ့ရပါလိမ့်မယ်ကျွန်တော်ဒီ enable WLAN MAC filter ဆိုတဲ့ဟာလေးကိုအမှန်ချစ်လိုက်တာနဲ့ Wi-Fi disconnect ဖြစ်သွားတာကိုမိတ်ဆွေတို့တွေ့ရပါလိမ့်မယ်ကျွန်တော်အမှန်ချက်ကိုချစ်လိုက်ပါပြီမိတ်ဆွေတို့တွေ့ရတဲ့အတိုင်းပဲကျွန်တော်ရဲ့ဖုန်းမှာ Wi-Fi disconnect ဖြစ်သွားတာကိုတွေ့ရပါလိမ့်မယ် Okay အဲ့ဒါဆိုရင်ကျွန်တော်စမ်းပြီးတော့ကျွန်တော်ရဲ့ဖုန်းကနေပြီးတော့ပြန်ချိန်ကြည့်လိုက်ပါမယ်မိတ်ဆွေတို့မြင်တဲ့အတိုင်းပဲကျွန်တော်ဖုန်းကနေပြီးတော့မှပြန်ချိန်တာကိုချိန်လို့အဆင်မပြေဘူးဖြစ်နေပါတယ်ကျွန်တော်အမှန်ချက်လေးကိုပြန်ဖြုတ်ပြီးတော့စမ်းကြည့်လိုက်ပါဦးမယ်Okay ကျွန်တော်အမှန်ချစ်လေးကိုပြန်ဖြုတ်ပြီးတော့စမ်းကြည့်လိုက်တဲ့အချိန်မှာတော့ပြန်ချိတ်သွားတာကိုမိတ်ဆွေတို့အနေနဲ့တွေ့ရပါလိမ့်မယ် Okay အဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ QR code share တဲ့လူတွေကမိတ်ဆွေတို့အိမ်က Wi-Fi ကိုသုံးနေတဲ့လူတွေကကျွန်တော်ပြောပြခဲ့တဲ့နည်းလေးကိုအသုံးပြုပြီးတော့ block လိုက်လို့ရပါပြီကျွန်တော်ပြောပြခဲ့တဲ့ဗီဒီယိုလေးကိုမိတ်ဆွေတို့သဘောကျတယ်ဆိုရင်ကျွန်တော်ရဲ့ channel ကို like and subscribe လေးတွေပေးခဲ့ကြဖို့ဖိတ်ခေါ်ချင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်